အားလုံးပဲမင်္ဂလာပါကျွန်တော် Base Sport Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီအပိုင်းမှာဗောနော်ကျွန်တော်တို့ဒီဘိုးရင်းနေမျိုးစင်ဗောနော်ပြည့်တဲ့တရင်ကိုကျွန်တော်လိုက်နေတာဗောနော်ဒါပေမဲ့ဘိုးရင်းနေမျိုးစင်တရနေ့ရှိပျောက်နေတာဗောနော်အဲ့တော့ဘယ်မှာရောက်နေတာလဲဗောနော်ကျွန်တော်လဲစိုးရင်စိမ့်နေရှာကြည့်တဲ့ခါကျတော့ဘယ်မှာတော့မပျောက်ပါဘူးဗောနော်သူ KNB နေတကူကဒီစစ်ဆောင်စခန်းမှာဗောနော်တင်တန်းနေပေးနေတယ်ဆက်ဆံမားတွေကိုဟောပြောနေတယ်ဗောနော်ပြီးတော့ဒီမှာဒီကြွေးမွေးတဲ့ဟာတွေပေါ့နော်စစ်ဆောင်စားမှာရှိတဲ့ပီတီတွေကြွေးမွေးတဲ့ဗီဒီယိုဖိုင်တွေပေါ့နော်သူရဲ့ page မှာတက်လာတွေ့ရပေါ့နော်အဲ့တော့မကြည့်ရသေးတဲ့သူတွေအတွက်လည်းပေါ့နော်ပြန်ပြီးတော့ဝင်ပြတဲ့အနေနဲ့ပေါ့နော်ဒီမှာကျွန်တော် reaction video လေးပြန်လုပ်ပေးချင်တာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်တို့စစ်ဆောင်စခန်းမှာဘွေးနေမျိုးစင်းတို့ဘလိုမျိုးအလူဒါနာတွေလုံနေကြွေးမွေးနေလဲပေါ့နော်ပြီးတော့ဘာတွေဟောပြောနေလဲဘာတွေတိဆောက်ရေးတွေလုပ်နေလဲဆိုတာတစ်ချက်လောက်သွားကြည့်လိုက်အောင်နော်စားမယ်နော်ဘွားစားမယ်အဲ့လိုစားတာပေါ့နော်အမစားမယ်အဝစားမယ်အေးစားပေးလဲလဲလေဟာပြေဆောင်ပါဘာလဲဟုတ်ကဲ့ဟောရိုက်လေးရိုက်ပို့တဘုံ900ပဲဘွေးနေမျိုးစင်းတဲ့တဘုံရိုက်မိတဲ့တဘုံ900နဲ့ဟောပါဘာတော့ပြေးပေးတဲ့ Oh my god ပါရောလေနေတော့ဒီမှာကြည့်ရမှာကြည့်ရမှာဒီနေလေဒါဆစ်ရှာဒါဆစ်ရှောင်းရဲ့ဗီဒီယိုလေးပေါ့နော်။ပြင်စားနေရတာပေါ့နော်။ဟုတ်လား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 ။ဒီတော့မိုက်ဆက်ပြီးတော့ဒီကနေမိုက်ဆက်ပြီးတော့ရာတိုင်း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 တိုင哦那個是什麼幹嘛呢 Boeing Museum 的地哈拉丹拿漏了一塵嘛เนาะဒီမှာသူတို့စီမှာတော့အများတန်းအသားဟင်းစားဖို့ဆိုတာမလွယ်ဘူးเนาะလူမျိုးကျွေးမွေးတဲ့လူတွေအလူရှင်တွေပေါ်လာတဲ့အချိန်မှာပြီးကျွေးမွေးရတာပေါ့နော်။ဘိုးကြီးနေမျိုးစင်ကအလုံးငယ်ကောက်တာပါကျွန်တော်တို့မမြင်ဘူးပေါ့နော်။အာဒါပေမဲ့သူ့ကိုလူတဲ့လူတွေရှိတယ်ပေါ့နော်။အဲ့တော့ဘိုးကြီးနေမျိုးစင်ကတော့ဒီမှာမြင်အားလုံးကတော့မြင်နေတဲ့အတိုင်းပေါ့နော်။သူကရှေ့မှာလှုပ်ရှားနေတဲ့ဟာတွေအားလုံးကအကိုတွေးပဲနော်။ဒီအသက်စတေးခံပြီးတော့ပြောဟောပြောနေတာပဲကျွန်တော် channel မှာဆိုလည်းအများနဲ့အဆက်မပြတ်တင်ပေးနေတယ်ပေါ့နော်သူတဲ့တင်နေ။အဲ့တော့ဒီလိုမျိုးဘိုးကြီးကြီးကိုလှူတာကြာလှူတာပို့ပြီးတံပြီးတော့ပိုကြီးထိအောင်မလို့တော့ကျွန်တော်ထိန်တယ်ပေါ့နော်။ဟုတ်တာ။ငါအားပေးသူတွေ။စားနေကြတယ်။လာ။ပင်းဟင်းမထည့်ဘူးလားသမီးက။ပဲဟင်ပဲဟင်တဲ့ဦးလားအော်ရှိတယ်လားအော်အေးဟိုမှာကြောင်းဝင်းထဲမှာချထားပြီလေတမီးကဘာလို့သမ်းစားထန်ကုန်နဲ့ဟမ်ဒါလေးကတဘာဝကြလို့လားညိုရပဲစားတာညိုရပဲကောင်းတယ်အေးအေးကောင်းတယ်ကောင်းတယ်ကောင်းတယ်တမီးကမဲသားမစားဘူးလားမထည့်ထားမတွေ့ဘူးဘာရှိတယ်လားချလို့ကောင်းလားတသားကောင်းတယ်ဟာအေးအေးစစ်ဘောင်35ဒင်း9000ကုန်ကြတဲ့လူ600ဆောက်ပါတော့ကျွန်တော်တမင်ကျွေးတဲ့မေသားဟင်းနဲ့ပဲဟင်းနဲ့လူ600သာဒီနေ့ကုတို့လောက်ပါတယ်စစ်ဆောင်စကန်တခုမှာဟုတ်ကဲ့ဆာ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 မဆာဆာဆာအဲဘုံမကြီးတော့ပါဘုံမကြီးတော့ပါဆာစစ်ဆောင်စကန်ဆိုတော့ကျွန်တော်တို့မရောက်ဘူးပေါ့နော်ဒါပေမဲ့လည်းဒီမှာကြည့်တဲ့အခါကိုချင်းစာရတယ်ပေါ့နော်ဒီလိုမျိုးသူတို့နေရတယ်ထမင်းစားတဲ့ပုံစံလေးအစပါเนาะဒီလိုမျိုးစားရတယ်ပေါ့เนาะဒါစစ်ဆောင်စခန်းမှာအစားတောက်နေတဲ့ပုံစံနေမှာပဲเนาะဒါတော့မှဒါဘိုးကြီးနေမျိုးစင်တို့အလူပြေးတဲ့အချိန်မို့လို့ပေါ့เนาะသူတို့ခင်းကောင်းစားရတဲ့အချိန်ဖြစ်ပါလိမ့်မယ်เนาะကျန်တဲ့အချိန်ဆိုဘယ်လိုစားကြမလဲတော့မသိဘူးเนาะအဲ့တော့လူ600စားကို55သိန်း5000ကျတယ်လို့ပြောတယ်เนาะအစီမင်းများတိုက်ပြီးတာအမေရအဲ့ဒါဟာ
아유 뭐야 저 안에 ကျွန်တော်ကလေးတွေရလာပါပြီဖြစ်တယ်အပေါ်ဖက်တယ်ဒီရရပြီရရတန်ပေါ်လေးမှာဆိုရင်ခရစ်စမတ်ရာသီဆိုဒီလိုမျိုးစားကြတာများတယ်ပေါ့နော်ဖခင်အကြောင်းတွေထဲမှာပဲစားနာအောင်ဆိုအပြင်တွေမှာထိုင်စားတဲ့ပုံစံပေါ့နော်ဒါတော့ဒါဆစ်ရှောင်းစခန်းမှာစားနေကြတယ်ပေါ့နော်ဟုတ်ကဲ့ဒါတော့ဆစ်ရှောင်းစခန်းမှာဝိညာဉ်မျိုးစဉ်အလူတော့ပေးတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ပေါ့နော်နောက်ပ
ယ်အာဒီပြည်ပြည်နယ်မိသားစုဝင်တူအဖြစ်တက်ရောက်လာတယ်လို့သဘောထားပြီးမျိုးမျိုးတွေ့ကျူထားတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်နော်ကျွန်တော်ဒီကိုရောက်လာတဲ့တာဝန်လေးကိုပထမမိဆက်ပေးပြစီကျွန်တော်ဒီ20ပြည်နယ်ကိုဝင်ရောက်လာတာကအာ20ပြည်အတိုင်းပဲဟုတ်ဂျာကလာအုပ်ချုပ်ရေးကောင်စီပေါ့ interim executive council ကနေပြီးတော့ဟောကျွန်တော်ကိုဘယ်ပြောင်းရေးအစီအမံပေါ့ဘယ်ပြောင်းရေးအစီအမံဆိုတာလက်ရှိကျွန်တော်တို့ဟိုကနေနဲ့ဝယ်ပြီးတော့ဘုံကျဲဖို့ဆိုကြိုးစားနေတယ်တန်းတဲ့စစ်ကောင်စစ်တပ်ရဲ့ခေကသစ္စာဝါရမလို့ချင်တော့တဲ့ဒီကြက်ထက်ဝါရမလို့ချင်တော့တဲ့စစ်ပြရာရှိတယ်ကျွန်တော်တို့ဘက်ကကူပြောင်းပူပေါင်းဖို့နဲ့တို့လောလောဆယ်ယာယီနားခွေရပြီးဆွဲထုတ်ဖို့ပေါ့ရှင်းရှင်းပြောရရင်တော့သွေးတက်တယ်မှုမရှိတဲ့စစ်စင်ရေးပြတ်ကိုဆင်ခဲဖို့ဒီကောင်ဝင်တဲ့စစ်ကောင်ကိုဒီလိုဆေးလွတ်တာဖြစ်ပါတယ်အဲညချင်းပြီးဆိုပြီးတော့ဒါဝန်တော့ပေးထားပြီနဲ့ပြီးတော့ကားတစ်စီးနဲ့တွေ့ရတဲ့အဖြစ်များလည်းညချင်းပြီးပါတယ်ဒါနေရာလည်းမရှိပါဘူးသူနဲ့ညချင်းပြီးတော့တွေ့သွားတာဒီနေရာတာရောက်လာတာပေါ့နော်နေစရာမရှိဘူးဒီဂျုံနဲ့နေရာသွားလို့သွားလိုက်လာလိုက်ပေါ့နော်ဂျုံနဲ့နေရာမအိပ်ရတယ်ပေါ့နော်အဲ့လိုအခြေအနေလေးရှိဆိုပြပြတာပေါ့နော်ဟောပြီးတော့တခုပြောချင်တာကင်မရာသမားကနောက်ကိုဆုတ်သွားတဲ့ခါမှာနော်အတန်းနေနဲ့တိုးတိုးပြီးတော့တိတ်မကြအောင်ဖြစ်သွားတယ်ပေါ့နော်အဲ့ဒါကတော့ဒီမွေးဗီဒီယိုမှာဖြစ်တာပေါ့နော်ဟောပြောချင်တာတော့အခုဂျုံသုံးအင်းပြင်လို့သူတို့ကြံဆံမနေရဲ့ပြီးပြီးရဲ့သူတို့နဲ့ဆရာဆရာမဆက်ထင်းမှာမှာမြင်မာတယ်မြင်မြတ်တယ်မြင်တာစီမြင်တာမှန်တယ်ဒေသကိုလည်းကြည့်နေတယ်ကလေးငယ်လေးဒီလောက်တဲ့အန်ရရှိနေတဲ့နားထဲမှာအေးဒီပညာဒီတော့ကအေးဒီချက်ကွာဒီသားမှာပဲနေပြီးနေတဲ့ပညာရေးကိုပူကြီးပေးနေတယ်ဒီသားပေးနေတယ်ဆိုတော့မြင့်မြတ်ဆုံးသိစီမံလာတော့ဆရာဆရာမတွေထဲမှာပါအခုပုံရတဲ့လုံသားရှိပညာရှိလူကြီးလူသားကြီးအပေါ်မှာမောနာပါကနေမြင့်မြတ်တဲ့သိစီမံလာတော့မျိုးလို့ဒီတော့ပါကြတော့ဒီလိုတာဝန်ရှိတဲ့ဆရာဆရာမတွေရဲ့ပြည့်စုံပြရအောင်လို့ကျွန်တော်အများကြီးပါနော်ဘုံကြီးတော့ဆိုတော့ကျွန်တော်တို့တစ်ရှိတစ်သန်းရဲ့အခြေအနေကကျားသွားကြာကူကူမြော်ရောက်ပါတယ်တကယ်လို့ဖြစ်နေဖြစ်ပါတယ်စီရီးရဟိုအနိုင်ကောင်းနေကောင်းနေရမယ်ဆိုတော့ကျွန်တော်ကဘာစစ်ကာလကရှင်းကျွန်တော်တို့ဘူးပြီးဒီကျုံရတယ်လို့ပြောဆစ်စနစ်ကဲသိုးဝါးတဲ့နေသားရုံးလက်ဆက်တန်းတုတ်ကဲချင်းမြွေကျွန်တော်တို့ပါတော့တရလာနေတဲ့အန်ရီလေးကိုတက်တက်ခံမတော်တမ်းရင်ဆိုင်နေတဲ့အနာဂတ်ကိုရအောင်ဖွင့်ဆင်မယ်ဆိုတော့ယူကြည်စိတ်နဲ့တက်ရှင်နေကြတယ်ဖြစ်ပါတယ်ဒီလိုပေါ့တော့ကျွန်တော်တို့မှာတာဝန်ကြီးကဖားလိုက်နေတယ်မတူတဲ့တာဝန်ကြီးရှိတယ်။သူတို့ကဆရာလေးပြောသွားတယ်ဒီပညာရေးဘူးကိုကိုသဘောကျရွေးချယ်မယ်ဆိုတဲ့စကားတော့ဟာတကယ်တော့အမြဲတမ်းအရေးကြီးပါတယ်။ဒီကိစ္စချင်းကိစ္စဆက်ဆက်260 90ဘူးကျွေကိုအထက်ကရောက်လာတဲ့စစ်တပ်ကလာတဲ့ဖက်စစ်ဝါဒ၊ကျမ်းမဝါဒ၊အာဏာရှင်ဝါဒရှိတဲ့ညချင်းမှုတွေရဲ့အောက်မှာပဲဆရာမတွေကစီစားရမိညွန်ခိုင်းရလုပ်ခဲ့တာ။အဲ့ဒီရဲ့တွင်းပြန်လေးတွေဘယ်လောက်ကျန်နေသေးလဲဆိုသူတို့ကျွန်တော်တို့မေးတဲ့မေးခွန်းတော့မှလူလေးပဲပြန်ပြေးကြတာကိုကြည့်ကြတယ်ဆရာဆရာမတို့ကနည်းနည်းကြံနေပြီ။ယနေ့ရေးရေးရေပြောရေးပြောသင့်တယ်။ငါကြည်နိုင်ကြည်နိုင်တယ်မကြည်နိုင်မကြည်နိုင်ဘူး။ဒါလို့ဆိုတော့ဒီမိုကရေစီဝါဒကိုအမြင့်တွေအောင်ခိုင်မာအောင်ကျွန်တော်သွားမှာဆိုတော့ရေးရေးရင်းရင်ပြုမှုလေးလေးမကြောက်တမ်း။ဈာမမခွဲခြားဘာသာမျိုးမခွဲခြားမှန်မှန်လည်းပြောရအောင်ပြောမှားမှားလို့ထားပြီးထောက်ပြရမှာဖြစ်ပါတယ်။နော်အဲ့ဒါရေးကြည့်ရနော်။အခုဒီစစ်ဆိုးရရဲ့ဘယ်လိုမှမလဲစိုက်တွင်းထားတဲ့ဟာပေါ့နော်။တခုခုဆိုမပြောရဲဘူးနော်မဆူရဲဘူးမျိုးစိတ်သက်တည်ရှိရမှာနော်ဝင်းနေရစင်တော့တကယ်ကောင်းအောင်နော်အလိုတက်ပြီးပြူပြူရှိကြဖို့လိုပါတယ်ဘယ်လိုကွာကိုလေးကိုယ်တိုင်ရဲ့တက်ပြီးရှိဖို့လိုလို့ကလေးတွေကိုလည်းပဲအမှန်တရားကိုလေးလေးလေးနဲ့တည်ပြီးပြည့်ပြည့်သားသားတက်ပြီးရှိတဲ့ရဲရဲနဲ့လုံးသားပိုင်ရှင်ပြီးဖြစ်အောင်ခုကလေးကပညာရေးပင်ကြိုင်းမှာဖြစ်တဲ့ဆရာဆမားတို့ကိုယ်တိုင်ဆန္ဒနာပြပြီးလက်စင်ကန်သူတို့လုံးသားလေးကိုငွေပေးခဲ့ဖို့တော့ကျွန်တော်တောင်းဆိုချင်ပါတယ်အမှန်တရားရဲ့ရဲရဲနဲ့လုံးသားလေးရှိရမယ်အမှန်တရားကိုလည်းနားလေကလေးလေကျွန်တော်တို့ရဲ့ဒီနဲ့ကျွန်တော်တို့ပြည်တော်စုကြီးကိုကျွန်တော်တို့ဒီ9နှစ်မှဒီ20ကာလကတော်တယ်မှာအပြင်းထန်ထူထောင်ရမှာဖြစ်ပါတယ်ကျွန်တော်တို့ပြောအပြင်းထန်လို့ကျွန်တော်သုံးလုံးထားပါတယ်ဘာလို့ဆိုတော့ကျွန်တော်တို့တန်းပြရအရန်နောက်ကြခဲ့ကျွန်တော်တို့ပြည်နယ်ကြီးကအရန်နောက်ကြခဲ့အင်းကြီးနိုင်ငံကြီးနဲ့ရှင်းရင်ဟောကျွန်တော်တို့အရန်နောက်ကြခဲ့နောက်ကြခဲ့ပြီပဲကျွန်တော်တို့အားမငယ်ဘာလို့ဆိုတော့မလောက်နောက်ကြအောင်ဝိတ္တိအင်းကြီးနိုင်ငံကြီးရှင်းနေတဲ့ခြေရင်မျိုးကိုရောက်အောင်ကျွန်တော်တို့ကြွားနိုင်တဲ့ဉာဏ်သာရရှိတယ်
ုံနောက်အမြန်ထွက်ရတဲ့လူသားတွေရှိတယ်ကျွန်တော်တို့နိုင်ငံမှာအင်ဂျင်နီယာနိုင်ငံကြီးရဲ့နိုင်ငံသားတွေရဲ့ IQP သူတို့ရဲ့စီရင်ုံတရားနဲ့ဘုံနောက်ဖွံ့ဖြိုးမှုကျွန်တော်လိုက်ကြည့်လာကြည့်တာကျွန်တော်တို့နိုင်ငံသားကျွန်တော်တို့နိုင်ငံသားတွေတော့ကျွန်တော်က bright ဖြစ်ဒါပေမဲ့ကျွန်တော် bright ဖြစ်တယ်ပြီးတော့လုံနိုင်ပြီ bright ဖြစ်တယ်ကျွန်တော်တို့ဘာလို့လုံနိုင်အဲ့တော့လုံနိုင်တဲ့အနာဂတ်ရလာဖို့ကျွန်တော်တို့ရဲ့အကြီးဆုံးအဟံသားဖြစ်တဲ့ passive energy စနစ်ကိုကျွန်တော်တို့လုံးဝမြင့်မြုပ်ထင်ရှားဖို့ကျွန်တော်တို့ကြိုးစားနေတယ်ဖြစ်အဲ့တော့မနက်ပိုင်းဒေါ်လာမှုနဲ့ရင်းရင်းနဲ့နှလုံးသားရှိသူ PDF ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာစစ်မြေပြင်မှာအဓိကရင်ဆိုင်ပြီးတော့နော်ရန်သူကိုရန်သူစွန်းတော်ကဖက်စစ်အကြမ်းဖက်လက်မားစီဝါရားကိုလက်ခံယူကြည့်သူကျွန်တော်တို့နိုင်ငံသားတွေပေါ်ပါပဲပိုက်ခိုက်ဖို့သူကြိုးစားနေပါနေပါကျွန်တော်တို့ဘာလဲလင်းနဲ့ကူရဲကျွန်တော်တို့60စေကြောင်းနဲ့လက်ထူရဲခုနေတဲ့လူတွေကျွန်တော်မြစ်တာပို့ပါသူတို့တွေကျွန်တော်နိုင်ငံသားပါပဲသူတို့မှာအမှားရင်းဒီအဲ့ဒီမိအာနာကြောင့်လူမရပြီပဲကျွန်တော်ရန်သူရဲ့သဘောမထားဘူးအဲ့ဒီကြည့်နေတာတော့သူကြည့်ကိုပြည့်စုံတော့ပြည့်ရမှာပေါ့နော်ဒါပေမဲ့ကျွန်တော်စိတ်ထဲမှာမေတ္တာလက်နဲ့ကိုပဲတိုင်ခွဲလာပြီးတော့သူတို့ကိုသူကိုယ်တွေဘက်ကိုကူကြောင်းကူကောင်းလာတာပဲအရင်ကကျွန်တော်မေတ္တာပို့ပြီးစုတော့ရက်ပြန်သွားရည်တရင်စစ်မြေပြည်ကြီးကျွန်တော်သွားပြီးလော့စပီကာအတန်းချက်ဆက်နေတယ်သူတို့စကားပြောဖို့အစီအစဉ်ထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကတိတိတောင်ယူမှုနေတဲ့အတွက်လုံးလုံးကလေးဆိုတဲ့အစိတ်ပိုင်းမှာပဲဆရာဆရာမတို့ရဲ့အမိကိုထပ်မံလိုအပ်လာတယ်ဘာကြောင့်လဲဆိုတော့ဆရာဆရာမတို့ဒီလေဒီသားကမိသားစုတွေကမွေးဖွားလာတဲ့မိသားစုတွေကျန်သမားတို့ရဲ့မိသူတွေမှာအငယ်ချင်းတွေထဲမှာအချစ်သူကြီးသားတွေထဲမှာလက်ရှိကျမ်းမဲ့စက်ကထဲမှာရှိနေသေးတဲ့ပုံစံတွေရှိရှိပါတော့ဆက်တွေ့ကြုံရရတဲ့ဖြစ်စီပြုလို့ဆက်တွေ့လာရတဲ့ဖြစ်စီကျွန်တော်အခုဒီကနေ့ပြောပြရတဲ့ပြည့်တဲ့တာယုံမှုမရှိပဲဒီတော်လိုင်းကြီးပြည်စီတော့အောင်ဖက်စစ်ကျမ်းမဲ့ဝါရကြီးချုပ်ငင်းသွားအောင်ပြည့်တဲ့တာယုံမှုအနည်းဆုံးနဲ့ကျွန်တော်တို့လုံဆောင်နိုင်တာဟာအခုကျွန်တော်တို့ရဲ့ IEC လို့ခေါ်တဲ့ Insurance Executive Council ကနေပြီးတော့ဥပဒေနဲ့ညှဌာန်းပေးထားတာရှိပါတယ်ဒါပါလဲဆိုတော့အခုကျွန်တော်တို့ဖိတ်ခေါ်ကမ်းလှမ်းတဲ့ဘက်ကိုကျွန်တော်တို့ပြည်သူရင်ဝင်ဖို့ဆိုရတယ်ပြည်သူတွေရင်ဝင်ဖို့ကိုကုလားကူပေါင်းလာတဲ့စစ်တီယာရှိတွေကိုအသက်ရှင်ခွင့်ကျွန်တော်တို့ပြည်တယ်ဘာမှချက်တိကျတဲ့အမှုမသိဘူးအဲဒီကျွန်တော်တို့အသက်ရှင်နေတယ်တို့ခမဲလို့မိတ်ဆွေတွေဆရာဆရာမတို့ရဲ့မိတ်ဆွေတွေတက်ထဲမှာဝါရပြည်ကြီးလာတာကတော်လိုင်းဘက်ကိုကုလားကူပေါင်းရင်တိတ်တက်တယ်ဆိုဝါရပြည်ကြီးနေရှိဘို့ဘူးလို့ရေရေကြီးနေပြောကျွန်တော်တို့အသက်ရှင်ခွင့်ပြည်ဘာမှချက်ဒီနေ့ဆက်ကကူပေါင်းကူပေါင်းလာတဲ့စစ်တီယာရှိတွေကိုသူ့ငူရင်းရှိရဲရာဘူးတိုင်းကျွန်တော်တို့တော်လိုင်းရဲ့အလွန်မှာဆက်လက်တိစောက်သွားမယ် Professional Federal Army ပေါ့ Professional ကိုသုံးထားပါတယ် Standard ဖြစ်ပါ Professional Federal Army Professional Army နော် Standard Army မဟုတ်ဘူးဒီရဲ့ပြတော်ဖို့အတွက်လည်းကျွန်တော်တို့ကြိုးစားသွားမယ်မလုပ်လို့လည်းမရတဲ့ကိစ္စမျိုးကြိုးစားသွားမှာဖြစ်တယ်အဲကြိုးစားသွားပြီးတည်ထောင်မယ် Professional Federal Army မှာလက်ရှိရာဘူးအဆင့်တိုင်းနဲ့ဆက်လက်ထမ်းဆောင်နိုင်ဖို့ဒုမာစီအစုံကျွလုံးကလည်းမရှိဘူးဒီချင်းနဲ့စိတ်ကခံပြရပြီးတော့သူတက်မလို့တရားအတွက်လုံတော့ပြေလို့ကျွန်တော်တို့ကသတ်မှတ်ရင်ခုကူပေါင်းကူပြောင်းလာတဲ့တရှိကြပဲစစ်တပ်ကဲမှာလပားစီတင်လုပ်နေတဲ့တင့်တရားရှိတယ်သူ့ရဲ့ရှင်ရဲရာလူတိုင်းဆက်လက်ခန်းအခွင့်ရဖို့ကျွန်တော်တို့အားမခံပြီးတော့ဒါကတော့ရည်ရည်ကြည့်တယ်အသက်ရှင်ခွင့်ပြီးမယ်ဆိုတဲ့ကသူ့ဒီမှာလာပြီးကိုလိုရင်ညီနိုင်ဖို့အတွက်အဆောက်အုံတွေဒိခါတွေကျွန်တော်အားလုံးစုတာတယ်လက်ရှိကျွန်တော်တို့ကူပေါင်းလာတဲ့ရောက်တာကညာကြီးတယ်ပေါ်ပြီးရောက်လာတော့ဆရာဆရာမတို့ရဲ့အဆောင်ကျနေရတဲ့ဝိုင်းဝန်းကြီးစက်ပေါ်လို့ပြီးပြီ။ကျွန်တော်ခါရမတော်ဝင်လို့ပါကျွန်တော်ရဲ့အပေါ်မူပါဒီမရဲ့ဦးလေးပါသူဘက်တော့ကျင်းနေပို့လို့ကျင်းနေတောက်နေတယ်ဘယ်တော့မှမသိသူ့ဖားရလေးတောက်တယ်ပြက်နိုင်ကြလေးရဗေမူပါလဲဆိုရစပ်ပြီးသူ့ယူမှုဇုံများရှိကျွန်တော်တို့နဲ့ကြိတ်ဆက်ပါဘယ်လိုမှမရတယ်ဒီမှာရှိတဲ့ပုံကိုပြင်းပြနေကျွန်တော်တို့တော်လိုင်းတစ်ခွက်ခေါင်းအောင်ပြင်းနေတယ်နောက်ပေါ်ဒီဆက်ပါပြီးပြင်းအခုဘုန်းကြီးမျိုးစင်ပြောတာဒီဆရာဆရာမတွေရဲ့ကြားထဲမှာပေါ့နော်ကို့အမျိုးတွေထဲမှာဒီစက်တက်နဲ့ဆက်နွယ်ပြီးမှာပေါ့နော်လူတွေရှိသေးတယ်ဆိုရင်ခေါ်ဖို့ပေါ့နော်ဆိုတိုက်တွန်းတာဖြစ်တယ်နော်ဒါလည်းစတီမီယာဖြစ်တယ်ပေါ့ဟုတ်ပြီပထမဆုံးတော့သူလက်နဲ့ပါပါမပါပါသူ့ကိုတက်ရှင်ရဲ့ကျွန်တော်တို့ပြုတ်တယ်ပုံကြီးကြီးပါပြီးမှသူ့မှာပါလာတဲ့ရိုင်းစိတ်တဲ့ဝါရကိုထောက်ခံနေလို့ကျင်တဲ့စိတ်ဓာတ်လူကြီးကိုတမုန်းထားပေးတဲ့နိုင်ကျင့်လို့တဲ့စိတ်ဓာတ်ကိုအပြည့်ပြည့်ကျွန်တော်တို့ပူပေါင်းပြင်ဆင်ဆင့်မြင့်နေပါဘူးခင်ဗျာတော်ရအောင်ဖြစ်ပါအောင်သတ်ကြည့်ကြောင်းလေးလာရှိပါဒီမှာပြမျိုးပဲရှိတယ်တင်ပြလို့ရတယ်လူနဲ့တင်ပြလို့မရတယ်အဲ့တော့ကျွန်တော်တို့ကတင်ပြလို့ရတယ်သူဖြစ်တတ်မှတ်ပြီးတော့အားလုံးကိုတင်ပြကြိုးစားတော့မှာဖြစ်ပါတယ်ခုနပြောတာဒါအကောင်းနော်ဒေါ်ဆန်းစုကြည်ပြောသွားတယ်တဲ့တင်ပြလို့ရတယ်လူနဲ့တင်ပြလို့မရတယ်သူတဲ့ဟောဆရာဆရာတို့တုံ့လုံးလေးကိုကျွန်တော်ကဒါတော်လည်းတောင်းလို့ဘူးညံ့တဲ့ကျွန်တော်သားနဲ့ထားရနိုင်ဖို့ကျွန်တော်ပြစ်တာရဲ့ပါကြတာဖြစ်ပါတော်လည်းဒီတော်လည်းသတိနဲ့ဖတ်ခါရှိဖို့လို့တို့ဒီကျွန်တော်တို့ရဲ့ပြည်ထောင်စုမှာအနည်းဆုံးနဲ့ပါဝင်ဆန်းဆောင်ပြရတယ်ပဲတော်လိုင်းသက်သားကောင်းပြောခဲ့နှလုံးသားနဲ့မိသားစုနဲ့ကိုကန့်ကျွေးပြီးတော့ဝင်သွဲတဲ့ပွဲကိုဆင်ပြီးတော့ကြိုးစားပြီးကျွန်တော်ပြန်လာရင်ဟုတ်ကဲ့အဲ့တော့ကျွန်တော်ရဲ့
တောင်းနေပြေရောက်လာတဲ့ပိုင်းနဲ့ပတ်သက်လို့ဆရာသမားတို့ပြည်လိုက်တာဝိရနေရောဒီဦးနေရောပြောနေတာဆရာသမားတို့ရဲ့လက်ထဲမှာဆရာသမားတို့ရဲ့လက်ကျေကြောင်းပြီးတော့ဒီကြီးရဲ့အနာဂတ်ကိုဖန်ဆင်းနိုင်ခွင့်ရှိတဲ့သဘောတွေစုဝေးရဖြစ်ပါတယ်ဆရာသမားတို့ရဲ့လက်ကျေကြောင်းနဲ့ဆရာသမားတို့ရဲ့ပုံတော့ကိုအခြားသောတာဝန်ယူပြီးတဲ့မြင့်မြတ်တဲ့မြမားတွေကိုတို့ခိုင်းတာဘာကြောင့်လဲဆိုတော့ဆရာမတို့ပုံသွင်းပြဲ့ပြင်လိုက်တဲ့လူမြတ်တဲ့အရွယ်ကစားတဲ့ပြည်ပြည်ကသူ့ကိုပြေးလိုက်တဲ့ဆရာဆရာမတွေအမွေတိုင်းသူဟာရင်းနေတော်သူတောက်တတ်တော်သူတောက်မတ်တော်သူကော့ကျစ်တော်သူနော်တန်ဖိုးရှိတော်သူတန်ဖိုးမဲ့တော်သူကိုယ်တော့ကိုယ်ဆွေချလိုက်ရင်ဆွေချလိုက်တော့သူကတစ်ချက်တည်းပြီးတော့ပိုင်ချစ်တော်မှာဖြစ်လို့နလပိန်းတို့တောက်ကြမ်းနဲ့ရိုက်သွင်းလိုက်တော့ရာရာတင်လုံးနဲ့ပဲချစ်ကြတော့တဲ့ဆရာမအောက်ကထွက်သွားတယ်တောက်ကြမ်းနဲ့လောကကြီးမှာတန်ဖိုးမဲ့တဲ့လူသားလေးတောက်တော်ဆရာဆရာမတို့လက်ကဖတ်လာတဲ့သမီးလေးတွေကြောက်ကြမ်းမှပြင်းစင်နေလို့လေအမှန်နဲ့တရားဆိုတော့ကိုယ်ပွဲပွဲပြားပြားပြက်ပြက်သားသားသိနာနေတဲ့တန်ဖိုးရှိတဲ့ဘုံနောက်ပိုင်ရှင်များဖြစ်စီလို့လေပြီးတော့ကျွန်တော်တို့ကဘာကြီးရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုအကျဉ်းချင်းသိနာနေပြီးပြီးတော့သူနိုင်ငံတော်အစ်ဤထောင်ရေးတဲ့သူတို့မှတာဝန်ရှိတယ်ဆိုတော့ဆရာမတို့ကဆွဲဆွဲရင်းရင်းကိုစစ်ခဲ့ကိုတိုက်ခွင့်ပေးလိုက်တယ်လို့ဘလို့ဒီကူမနိုင်ရက်ပင်ပေးဖို့တန်ပြကျင်လဲဆိုရင်ကျွန်တော်တို့ကရှိတဲ့အခု9ရက်10ရက်ကလေးအကုန်လုံးဟာဟောက်က44 45ညက်ကွာစီတီအပြီးဂျပန်နိုင်ငံပြန်လဲထူထောင်စင်ကကာလာခဲ့လို့မျိုးသားရဲ့ယူကြီးချက်စိတ်နဲ့ရှိရမှာဖြစ်တယ်နိုင်ငံကွန်မြူတိုးတက်ဖို့ကြာပုံဘွားမှာရုံထားဖို့မတော်တော့ကိုလောပါမယ်ဆိုရင်ယူကြီးချက်နဲ့အားနဲ့မာနဲ့တန်မာမှုနဲ့တန်ဆောင်မှုနဲ့စီလုံးမှုနဲ့ဒီမျိုးမှုနဲ့တို့နိုင်ငံကိုပြီးထောင်သွားလို့ဂျပန်နိုင်ငံကဘလို့ဖြစ်တယ်လောက်ဘုတ်တယ်လောက်ပြင်းနေဒါကိုကိုမယူပြီးတော့ကျွန်တော်တို့ပြည်တော်စုနိုင်ငံတော်ကိုလည်းပဲဒါနဲ့ငားနေပါ20တော်တဲ့မှာလုံးဝတည်ငြိမ်ရလုံးဝကေးချာလုံးဝတိုးတယ်အောက်ဆုံးအကြွားကြွားကရွာရွာပြောရရင်ကြံတော့ကဘာစစ်ဖြစ်ခဲ့ပြီးတော့နိုင်ငံတွေအားလုံးနဲ့ပါမြန်မာနိုင်ငံကိုကြိကြဟဲ့ဆိုတဲ့စံနမူနာယူစီလို့တဲ့ဖြစ်ကျွန်တော်တို့ရဲ့စီလုံးကျွန်တော်တို့ရဲ့တက်သားကျွန်တော်တို့ရဲ့အနာဂတ်ပေါ်မှာစီငင်းစီငင်းပြည်တော်နည်းရှိရှိနိုင်ငံတွေနဲ့ပွားလာလို့ရှာပြီးဆောင်နိုင်တော့ရှိမှုစနစ်တကျနဲ့အရာရောလွတ်တက်တယ်ဆိုတော့မြန်မာတိုင်းရင်းသားတွေဖြစ်တဲ့ဆိုတော့အကြောင်းပြတ်တာနိုင်မှုဒါလေးနဲ့ကျွန်တော်တို့အားလုံးအတူတူဝိုင်းပြီးဖြစ်စေမယ်ဆိုရင်ဒါနဲ့ဘာနှစ်က20တော်ပြင်မှာကျွန်တော်တို့ဟာနောင်နာနောင်နာဆက်ဆက်ပဲတာဝန်ကြီးရောဖန်ရွက်ခဲ့တဲ့တကြီးပိုင်းတွေဖြစ်တပိနေပြူသွားကုန်နေပါသူတို့လူတွေကိုပြုံးစင်သာကြည့်ပြီးကျွန်တော်တို့သွားဆောင်ပြီးနဲ့ပိစက်စုလို့ပြမှုပေါ်မှာဘုံမီကြီးနဲ့နေကြလိမ့်မယ်ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့တပိနေပြူသွားတဲ့ပြည့်ရဲ့ချိန်မှာအတူတူပြုံးပန်းစင်ပြီးတော့အဲ့လာပါတဲ့နိုင်ငံနဲ့သူတို့တို့တဲ့နေတဲ့ကလေးတွေလေးတွေအတူတူကြည့်ခွင့်ရဖို့ကြိုးစားကြပါလို့ကျွန်တော်တောင်းရင်ဒီကုန်းချုပ်ပါကျေးဇူးတင်ပါတယ်။အိုကေဒါရဘူးနေမျိုးစင်ဘာတွေလုပ်နေလဲဆိုတာကိုသိစီခြင်းလုံးပေါ့နော်ကျွန်တော်ဒီ channel တင်ပြတာဖြစ်ပါတယ်တကယ်ပဲကောင်းပါတယ်နော်အခုကတိုက်ပွဲကနိုင်ပြီဆိုပြီးရက်လို့မရဘူးနော်အခုလိုမျိုးတိဆောက်ရေးလုပ်ငန်းတွေမှာလည်းလုံးဝပေါ့နော်ဘူးနေမျိုးစင်ကတိဆောက်ရေးလုပ်ငန်းတွေမှာလည်းလုပ်နေပေါ့နော်ဆက်ပြီးတော့အခုဆိုဆရာမတွေကိုသူတို့တိဆောက်နေပြီးចောင်းသူចောင်းသားတွေပေါ့နော်ဒီပညာရေးကဏ္ဍတော်လည်းကောင်းသူရဲ့သူနိုင်တဲ့ဟာပေါ့နော်သူလှုပ်ဆောင်နေတဲ့အရာတွေတွေ့ရတာပေါ့နော်အဲ့တော့တော်လိုင်းကြီးကနိုင်လို့မပြီးသေးပါဘူးနော်တိဆောက်မှလည်းအများကြီးရှိတယ်ပေါ့နော်ခုနဘိုးနေပြီးဆိုရင်ပြောသလိုပဲစစ်ကြီးပြီးသွားလို့9နှစ်ကနေ20အတွင်းမှာပေါ့နော်ဂျပန်နိုင်ငံလိုပဲဟိုတုန်းကဘာမှမဖြစ်ခဲ့ဘူးတဲ့ပုံစံလိုတိုးတက်သွားတဲ့နိုင်ငံမြင်ချင်ပါတယ်ပေါ့သူပြောတာအရင်ခေါ်ရရပေါ့နော်ဟုတ်ပြီကျေးဇူးတင်ပါတယ်ခင်ဗျာအဆုံးနည်းကြည့်ပြတဲ့လူရောက်ဆိုင်ကိုတကယ်ပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ပြီးကြမှာပြန်တွေ့ရအောင်နော် God bless you all